ရှမ်းပြည်နယ်မြောက်ပိုင်းတိန်လီမြို့နယ်နန်းဆလက်ကျေးရွာနဲ့ပန်တီကျေးရွာအုပ်စုကြားရှိရွှေမောရှမ်းရေစင်ခွင့်မှာကားနှစ်စီးတိုက်မိရာကားနှစ်စီးလုံးမိလောင်ပြကျသွားတယ်လို့သိရပါတယ်။ဒီကနေ့ဖေဖော်ဝါရီ24ရက်နေ့လယ်ပိုင်းကကားနှစ်စီးတိုက်မိခဲ့ပြီးဂတ်စိုးတင်ဆောင်လာတဲ့ကားတစ်စီးပတ်ကွဲပြီးကားနှစ်စီးလုံးမိလောင်ပြကျသွားတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒဏ်ရာရသူတွေကိုစေရုံခေါ်ဆောင်သွားပြီးလူထိခိုက်ဒဏ်ရာရရှိမှုနဲ့အသေးစိတ်အခြေအနေကိုတော့မသိရှိရသေးပါဘူး။ရှင်တိုင်းမူကြောင့်နက်ဆလန်လမ်းပိုင်းမှာနိုင်ဝက်ခတ်ရင်ပိတ်ဆို့မှုဖြစ်ခဲ့တယ်လို့အဆိုပါနေရာကနေဖြတ်တန်းလာတဲ့ရင်မောင်းတူကအခုလိုပြောပါတယ်။ဟုတ်ကဲ့သိနီနဲ့တော့ဝေးတယ်နက်ဆလန်နဲ့ဝေးဆုံးပေါ့နက်ဆလန်ရဲစခန်းအပိုင်လို့ပြောတာ။အဲ့မှဖြစ်တာသူကဝေးလေးမှာစိုက်တာ။ကားနှစ်စီးလုံးကတော့လုံးဝရေပြောသွားပြီ။လာတော့ကြာတော့နိုင်ဝက်တော့ပိတ်ပြီးခါရကူးတတိတော့အဲ့နားမှာတော့နည်းနည်းတော့ဖြည်းဖြည်းလေးသွားနေပုံနဲ့ကျွန်တော်လည်းအဲ့ရချက်လာတာလေအခုကကျွန်တော်တော့ဝက်ဆင်းလာပြီးတော့ဖြည်းဖြည်းလေးဆင်းလာလို့ရတာ။အဲ့ပိတ်သွားတာပေါ့အဲ့တော့သေုံတင်လာတယ်သေးသားမသေးလားဆိုတော့မကြည့်ဘူးသေုံတင်လာအဆိုပါတိန်ဒီမြို့နယ်နက်ဆလန်လမ်းပိုင်းမှာမကြာခဏအရင်တိုက်မှုတွေဖြစ်ပွားနေတဲ့အတွက်ဖြတ်တန်းမောင်းနှင်သူတွေအနေနဲ့အထူးဂရုစိုက်ဖို့လည်းလိုအပ်တယ်လို့သိရပါတယ်ပြီးခဲ့တဲ့လပိုင်းအတွင်းမှာလည်းနက်ဆလန်လမ်းပိုင်းမှာပဲအစီကားတစ်စီးရင်တိုက်မှုဖြစ်ပွားခဲ့ပြီးမိလောင်ရာမှာလူသေဆုံးမှုရှိခဲ့တယ်လို့သိရပါတယ်